အားလုံးပဲမင်္ဂလာပါခင်ဗျာ UK Matchday ရဲ့ Facebook နဲ့ YouTube Channel တွေကနေကြိုးဆိုပါတယ်ဒီကနေ့ရဲ့နောက်ဆုံးရအားကစားသတင်းတွေကိုကြည့်ရမယ်ဆိုရင်တော့ကူးစက်ရောဂါတွေကြောင့် lockdown ချထားတဲ့အချိန်တွင် Juventus ရဲ့တိုက်စစ်မှု Cristiano Ronaldo ဟာ Instagram ကနေဝင်ငွေအများဆုံးရတဲ့အားကစားသမားအဖြစ်သတ်မှတ်ခံခဲ့ရပါတယ်ကူးစက်ရောဂါတွေကိုစတင်တဲ့မတ်လ12ရက်နေ့ကနေမေလ14ရက်နေ့အတွင်း2လတာကာလမှာInstagram ကနေ Ronaldo ကစုစုပေါင်းဝင်ငွေ 1.8 သန်းထိရှိခဲ့တာပါ Ronaldo ဟာအဲ့ဒီ2လအတွင်း Instagram မှာ sponsor post က4ခုထိတင်ခဲ့ပြီးနောက်တစ်ခုကိုပေါင်4သိန်းကျော်ထိရခဲ့တာပါ Ronaldo ရဲ့ပြိုင်ဘက် Messi ကလည်း2လတာကာလအတွင်းမှာ post 4ခုတင်ခဲ့ပြီးတစ်ခုကိုပေါင် 3.2 သိန်းနဲ့စုစုပေါင်းဝင်ငွေက 1.2 သန်းကျော်ရရှိခဲ့တာပါနေမှာကတော့ 1.1 သန်းနဲ့တတိယနေရာမှာရှိခဲ့ပြီးနမဲကျော် basket မှာဟောင်း Shaquille O'Neal ကတော့ post 16ခုအတွက်ပေါင်5သိန်းကျော်ရရှိခဲ့တာပါဘောလုံးလောကအတွင်းမှာပဲနမဲကျော်ကစားမကြီးဖြစ်တဲ့ David Beckham က2လတာကာလအတွင်း post 3ခုအတွက်ပေါင်4သိန်းကျော်ရရှိခဲ့ပြီးသူတို့တွေကဝင်ငွေအများဆုံးအားကစားသမားတွေဆင်းထဲမှာဦးဆောင်နေကြတာလည်းဖြစ်ပါတယ်တခါ Premier League ကလပ်တွေကလည်းပြန်ဆလာတော့မဲ့ပွဲစဉ်တွေမှာအိမ်ကွင်းတွေအတွင်းပရိသတ်တွေအားရရှိစေဖို့ပရိသတ်တွေရဲ့အတန်တွေကိုကွင်းတွေအတွင်းမှာထည့်သွင်းသွားမယ်လို့ဆိုပါတယ်ဂျာမနီမှာတော့ Bundesliga ပွဲစဉ်တွေရဲ့အိမ်ကွင်းအချို့မှာပရိသတ်တွေရဲ့အားပေးတန်တွေကိုကလပ်သင်းတွေဘက်ကထည့်သွင်းထားခဲ့သလို Premier League ဘက်ကလည်းထည့်သွင်းဖို့ပြင်ဆင်နေတာပါဒါပေမဲ့ German Bundesliga ပွဲစဉ်မှာတော့ကွင်းပိတ်ကျင်းပရတဲ့အနေအထားကြောင့်အိမ်ရှင်အားသာချက်မရှိလို့အိမ်ရှင်အသင်းတွေရလက်မကောင်းချိန် Premier League ဘက်ကတော့အိမ်ကွင်းအသင်းတွေကိုပိုမိုအားသာချက်ရှိအောင်ပရိသတ်အသံတွေကိုထည့်သွင်းဖို့စီစဉ်နေတာလည်းဖြစ်ပါတယ်ဘာစီလိုနာအသင်းကလည်း Arsenal အသင်းရဲ့အသင်းကောင်းဆောင်တိုက်စစ်မှု Pierre-Emerick Aubameyang ကိုခေါ်ယူဖို့စိတ်ဝင်စားတဲ့ရှိနေကြောင်းသိရပါတယ်ဘာစီလိုနာဟာဝိုင်းတိုက်စစ်မှု Luis Suarez နေရာမှာအစားထိုးဖို့ Aubameyang ကိုပြစ်မှတ်ထားနေတာဖြစ်ပြီးသူတို့ရဲ့အဓိကနံပါတ်1တာဂက်က Inter Milan ရဲ့တိုက်စစ်မှု Lautaro Martinez ဖြစ်ကြောင်းထုတ်ဖော်ကြေညာခဲ့တာပါ Martinez ကိုတော့ Inter Milan အသင်းကရော်ဂျီစာချုပ်ပေါင်68သန်းထိသတ်မှတ်ထားတာကြောင့်ဘာစီလိုနာကသူ့ကိုခေါ်ယူဖို့အဆင်မပြေဖြစ်နေတဲ့အချိန်တကယ်လို့သူ့ကိုမရရှိခဲ့ပါက Aubameyang ကိုခေါ်ယူဖို့ပြင်ဆင်ထားတယ်လို့ဆိုတာပါ Aubameyang ကတော့ Arsenal မှာစာချုပ်သက်တမ်းကတစ်နှစ်ကျော်သာကျန်ရှိတော့ပြီး Premier League ကိုစတင်ရောက်လာခဲ့ပြီးတဲ့က68ပွဲမှာ62ဂိုးထိသွင်းထားသူလည်းဖြစ်ပါတယ်။ဘာစီလိုနာဘက်ကတော့အာဂျင်တီးနားတိုက်စစ်မှု Lautaro Martinez နဲ့ပုဂ္ဂိုလ်ရေးဆိုင်ရာသဘောတူညီမှုရထားပြီးဖြစ်ပေမဲ့အဲ့ဒီပြောင်းရွှေ့မှာအဆင်မပြေခဲ့ပါက Aubameyang ကိုဒုတိယဦးစားပေးဖြစ်သတ်မှတ်ထားတာလည်းဖြစ်ပါတယ်။ Juventus အသင်းကလည်းဘာစီလိုနာရဲ့တောင်ပံကစားမ Ousmane Dembele ကိုခေါ်ယူချင်နေတယ်လို့ဆိုပါတယ်။စပိန်နာမည်ကြီးသတင်းစာ Mundo Deportivo ရဲ့ဖော်ပြချက်အရ Juventus ဘက်က Dembele ကိုအငှားနဲ့အရင်ခေါ်ယူပြီးမှရာသီကုန်မှာအပြီးသက်ခေါ်ယူမဲ့စာချုပ်မျိုးထည့်သွင်းမယ်လို့ဆိုတာပါ။ဘာစီလိုနာဘက်ကတော့ပြင်သစ်တောင်ပံကစားမကိုအသင်းကထုတ်ဖို့စီစဉ်နေသလိုတကယ်လို့သူ့ကိုအငှားခေါ်ယူပါက Juventus အနေနဲ့အနည်းဆုံးပေါင်73သန်းထိပေးချေရမှာဖြစ်သလိုသူ့ရဲ့လောက်ခလာစာကိုလည်းအပြည့်အဝပေးချေရမယ်လို့ဆိုတာပါ Juventus ကတော့လက်ရှိမှာဒီနေ့ရာသီဘဏ္ဍာရေးအခက်အခဲတွေကြောင့်ကစားသမားတွေကိုအလဲထက်ပြုလုပ်ဖို့ကြိုးပမ်းနေသလိုငှားနဲ့ခေါ်ယူမဲ့ကြောင်းရွှေ့မှုတွေကိုလည်းပြင်ဆင်နေတာလည်းဖြစ်ပါတယ်တခါ Manchester United ရဲ့နီးပြဆိုရှာကတော့ကြောင်းရွှေ့ဈေးကွက်အတွင်းပိုမိုသုံးနိုင်ဖို့အသင်းမှာမလိုအပ်တဲ့ကစားသမားအချို့ကိုရောင်းထုတ်တော့မယ်လို့ဆိုပါတယ် United ဘက်ကရောင်းထုတ်ဖို့ပြင်ဆင်ထားသူတွေကနောက်ခံကစားသမား Marcos Rojo, Chris Smalling နဲ့တောင်ပံကစားသမား Alexis Sanchez တို့3ဦးပဲဖြစ်ကြောင်းသိရပါတယ်အဲ့ဒီ3ဦးကနေManchester United ရဲ့နီးပြဆိုရှာကတော့ပေါင်တန်း90လောက်ထိအလိုရှိနေတာပါ Sanchez ကိုတော့ Inter Milan ကအငှားနဲ့ပြန်ခေါ်ယူဖို့ကြိုးပမ်းနေပေမဲ့ United ဘက်က Sanchez ရဲ့လောက်ခလာစာပေါင်3,900,000ထိကိုပေးချေရဖို့ရှိတာကြောင့်နှစ်ဖက်အသင်းကြားကအဆင်မပြေပဲဖြစ်နေတာပါ Roma ကတော့ Chris Smalling ကိုယူရိုသန်း20လောက်နဲ့ခေါ်ယူဖို့စီစဉ်နေပေမဲ့ Manchester United ဘက်ကအဲ့ကစားသမား3ဦးလုံးကိုအပိသက်ရောင်းဖို့ကိုသာအဓိကကြိုးပမ်းနေတာလည်းဖြစ်ပါတယ် Manchester United အသင်းကတော့ခံစစ်ပိုင်းကိုအားဖြည့်ဖို့နာပိုလီရဲ့နောက်ခံလူခူလီဘာလီကိုခေါ်ယူဖို့ကြိုးပမ်းမှုပြုလုပ်ခဲ့ကြောင်းကိုက်အီတာလီယာမှာတော့ဖော်ပြခဲ့ပါတယ်အသက်28နှစ်အရွယ်ရှိတဲ့ဆန်နီဂေါနောက်ခံလူကို United ဘက်ကအလိုရှိနေပြီးပေါင်81သန်းနဲ့ကမ်းလှမ်းခဲ့တယ်လို့ဖော်ပြခဲ့ပေမဲ့နာပိုလီကတော့ပယ်ချခဲ့တယ်လို့ဆိုတာပါနာပိုလီကတော့သူတို့ရဲ့ထိပ်တန်းနောက်ခံလူကိုအနည်းဆုံးပေါင်89သန်းထိတောင်းဆိုထားတာကြောင့် Manchester United အနေနဲ့သူ့ကိုအရခေါ်ယူပါကနာပိုလီဘက်ကတောင်းဆိုထားတဲ့ပြောင်းရွှေ့ခြင်းမျိုးကိုသာပေးချေရဖို့ရှိနေတာပါ Atletico Madrid အသင်းကလည်းသူတို့ရဲ့လက်ထောက်နီးပြMono Barcos ကိုအသင်းကထွက်ခွာပြီးလို့အတည်ပြုကြေညာခဲ့ပြီးဖြစ်ပါတယ်52နှစ်အရွယ်ရှိတဲ့ Barcos ဟာ Diego Simeone နဲ့အတူကာလရှည်ကြာလက်တွဲခဲ့တာဖြစ်ပြီးရာသီကုန်မှာတော့လက်ထောက်နီးပြရာထူးကနေထွက်ခွာတော့မှာပါ Atletico Madrid ကတော့သူ့ရဲ့နေရာမှာအစားထိုးဖို့သင်းကောင်းဆောင်ဟောင်း Gavi ကိုပြန်လဲခေါ်ယူထားကြောင်းနဲ့လာမယ့်ရာသီမှာ Diego Simeone နဲ့လက်တွဲမှာလည်းဖြစ်ပါတယ်Mono Barcos ကတော့ Atletico ကနေထွက်ခွာခဲ့ပြီးနောက်နီးပြချုပ်ဘွားအဖြစ်စတင်ဖို့ကြိုးပမ်းမှုတွေစတင်ပြုလုပ်နေပြီဖြစ်ကြောင်းလည်းသိရပါတယ်
တခါ Manchester City တင်ရဲ့ပေးသက်တွေအများစုကတော့လာမယ့်တောက်ကြနေ့မှာဥရောပဘောလုံးဖွဲ့ချုပ်ဌာနချုပ်ရှိရာနီယွန်ကိုသွားပြီးဆန္ဒပြမှုတွေပြုလုပ်ဖို့ရှိတယ်လို့ဆိုပါတယ်။ Man City ကတော့ Switzerland နိုင်ငံအားကစားခုံရုံးမှာဥရောပပြိုင်ပွဲ2နှစ်အတွက်အယူခံဝင်ထားတာလည်းဖြစ်ပါတယ်။ City ပြည်သက်တွေကတော့ဥရောပဘောလုံးဖွဲ့ချုပ်ရဲ့ပြစ်ဒဏ်ကိုမကျေနပ်တာကြောင့် UEFA ရဲ့ဌာနချုပ်ထိသွားပြီးဆန္ဒပြဖို့ပြင်ဆင်နေတယ်လို့ဆိုတာပါ။ဥရောပဘောလုံးဖွဲ့ချုပ်ကိုဗန်နာရေးဆိုင်ရာစီမင်းစည်းကမ်းတွေကိုဖောက်ဖျက်ခဲ့လို့စံနမူနာပြအနေနဲ့ Manchester City တင်ကတော့ဥရောပပြိုင်ပွဲတွေကနေ2နှစ်တိတိပိတ်ပင်ခံထားရတာလည်းဖြစ်ပါတယ်။ Leicester City တင်ကတော့ Premier League ကထိပ်တန်းကလပ်တွေစိတ်ဝင်စားနေတဲ့သူတို့ရဲ့ကစားသမားတွေကိုတပ်တန်းတိုးဖို့ပြင်ဆင်နေပါတယ်။ Leicester ရဲ့နီးပြ Brendan Rodgers ကကွင်းလယ်ကစားသမား James Maddison နဲ့နောက်ခံလူဆိုယန်ချူတို့နှစ်ဦးကိုကာလရှည်ကြာတပ်တန်းတိုးဖို့ပြင်ဆင်နေသလိုအသင်းကောင်းဆောင် Wes Morgan နဲ့Christian Fuchs တို့နှစ်ဦးကိုလည်းကာလတိုတပ်တန်းတိုးဖို့စီစဉ်နေတယ်လို့ထုတ်ပေါ်ကြေညာခဲ့ပါတယ်။အခါ Tottenham Hotspur ရဲ့နောက်ခံလူ Jan Vertonghen ကတော့ဒီနေ့ရာသီကုန်မှာစာချုပ်တပ်တန်းကုန်ဆုံးမှာဖြစ်လို့အသင်းကထွက်ခွာဖို့ပြင်ဆင်နေပေမဲ့လက်ကျန်ရာသီပွဲစဉ်တွေကိုဆက်ပြီးကစားပေးဖို့ရှိမရှိကမသေးကြပဲဖြစ်နေပါတယ်။33နှစ်အရွယ်ရှိတဲ့ Belgian နောက်ခံလူကတော့ရာသီကုန်မှာအသင်းကထွက်ခွာဖို့ပြင်ဆင်နေပေမဲ့ပါဘက်ကသူ့ကိုလက်ကျန်ရာသီပွဲစဉ်တွေကိုဆက်ကစားပေးဖို့တောင်းဆိုထားပေမဲ့သူ့ရဲ့အဖြေကိုစောင့်နေရဆဲဖြစ်ပါတယ်။စပါသင်းကတော့ဗတ်တုန်ကန်ရဲ့အဖြေကိုစောင့်နေဆဲဖြစ်ကြောင်းနဲ့ကစားသမားကဘလို့အဖြေပေးမလဲဆိုတာမသိရှိရသေးဘူးလို့ဆိုတာပါ။ Premier League ကကူးစက်ရောဂါရှိမရှိကစားသမားတွေနဲ့တာဝန်ရှိသူတွေဝန်ထမ်းတွေကိုစစ်ဆေးခဲ့အပြီးမှာတော့ Tottenham Hotspur တင်မှာကူးစက်ရောဂါတွေ့ခဲ့ရတဲ့အကြောင်းသိခဲ့ရပြီဖြစ်ပါတယ်။ Premier League ကပြစ်စမအကြိမ်ဖြစ်ကလပ်အသင်းတွေနဲ့ကစားသမားတွေတာဝန်ရှိသူတွေနဲ့နီးပြအဖွဲ့ဝင်တွေကိုစစ်ဆေးခဲ့ရမှာတော့စပါအသင်းမှာရောဂါပိုးရှိသူတယောက်တွေ့ခဲ့တာပါ။ Premier League ဘက်ကတော့ပြစ်စမအကြိမ်မှာ1198ယောက်ထိစစ်ဆေးခဲ့ပြီးမှတယောက်သာထပ်မံတွေ့ရှိခဲ့ရတာကြောင့်9ကြိမ်စစ်ဆေးခဲ့တဲ့9089ဦးအပြီးမှာ73ယောက်ကယောဂါပိုးတွေ့ရှိခဲ့ကြောင်းအတည်ပြုကြေညာခဲ့တာလည်းဖြစ်ပါတယ်။တခါ Chelsea သင်းကလည်းသူတို့ခေါ်ယူဖို့ကြိုးပမ်းနေတဲ့ Borussia Dortmund ရဲ့ဂိုးသမားRoman Bürki ကိုခေါ်ယူမှုကခက်ခဲမှုတွေရှိလာပြီဖြစ်ပါတယ်။ Dortmund သင်းကတော့29နှစ်အရွယ်ရှိတဲ့ Switzerland လက်ဝဲစဉ်ဂိုးသမားကိုစာချုပ်သစ်ချုပ်ဆိုဖို့ပြင်ဆင်နေတာကြောင့် Chelsea ဘက်ကခက်ခဲမှုတွေရှိလာခဲ့တာပါ။ Chelsea နီးပြလမ်ဘတ်ကတော့ Switzerland လက်ဝဲစဉ်ဂိုးသမား Roman Bürki ကိုပေါင်တန်း30လောက်နဲ့ခေါ်ယူဖို့ကြိုးပမ်းထားပေမဲ့ Borussia Dortmund ကတော့လာမယ့်ရာသီကုန်မှာစာချုပ်သက်တမ်းကုန်ဆုံးတော့မဲ့သူတို့ရဲ့ဂိုးသမားကို3နှစ်သက်တမ်းတိုးဖို့ကမ်းလှမ်းလိုက်ပြီဖြစ်ပါတယ်။ Chelsea သင်းရဲ့တာဝန်ရှိသူတွေကတော့အသင်းနီးပြလမ်ဘတ်ခေါ်ယူခြင်းတဲ့ကစားသမားတယောက်ကိုပြီးခဲ့တဲ့ဇန်နဝါရီကာလတုန်းကတားဆီးပိတ်ပင်ခဲ့တယ်လို့ဆိုပါတယ်။ Chelsea ရဲ့နီးပြလမ်ဘတ်ကတော့စောင်းရာသီဈေးကွက်တုန်းကဘုံမောက်ရဲ့တောင်ပံကစားသမား Ryan Fraser ကိုခေါ်ယူခဲ့ဖို့ကြိုးပမ်းခဲ့တာပါ။ Chelsea သင်းတာဝန်ရှိသူတွေကတော့ရာသီကုန်မှာစာချုပ်သက်တမ်းကုန်ဆုံးတော့မဲ့သူ့ကိုနွေရာသီရောက်မှသာခေါ်ယူဖို့ကသာတိုက်တွန်းခဲ့ပြီးနောက်လမ်ဘတ်ကခေါ်ယူခြင်းနဲ့ခေါ်ယူမှုကိုပိတ်ပင်ခဲ့တာလည်းဖြစ်ပါတယ်။ Ryan Fraser ဟာလက်ရှိမှာတော့ဘုံမောက်နဲ့အတူစာချုပ်သက်တမ်းကုန်ဆုံးပြီဖြစ်လို့ Arsenal, Tottenham Hotspur အသင်းတွေကိုပြောင်းဖို့သတင်းတွေထွက်နေပေမဲ့လမ်ဘတ်အနေနဲ့တကယ်လို့သူ့ကိုစိတ်ဝင်စားဆဲဖြစ်ပါကကလပ်အသင်းဘက်ကခေါ်ယူခွင့်ပေးထားတယ်လို့ဆိုပါတယ်။ Chelsea အသင်းကလည်းတောင်ပံကစားသမား Pedro နဲ့ Willian ကိုဆုံးရှုံးရတာကြောင့်တကယ်လို့သူတို့ရဲ့ထိပ်တန်းပြစ်မှတ်ကစားသမားတွေမရခဲ့ပါက Ryan Fraser ကိုခေါ်ယူပွဲရှိနေတာကြောင့် Chelsea မှာတွေ့ရပွဲရှိနေတာပါ။ Arsenal အသင်းကလည်းလူငယ်ကွင်းလယ်ကစားသမား Orkan Kogu ကိုခေါ်ယူဖို့ကလပ်သင်းဘက်ကခွင့်ပြုချက်ရရှိခဲ့ပြီဖြစ်ပါတယ်။နီးပြမီကယ်အာတတာက Manchester City ရဲ့လက်ထောက်နီးပြအဖြစ်ရှိစဉ်ကတည်းက Feyenoord ရဲ့ကွင်းလယ်ကစားသမားကိုချိန်စောင့်ကြည့်ခဲ့မှုသူဖြစ်ပြီးဖက်ဂွာဒီယိုလာကိုခေါ်ယူပေးဖို့တောင်းဆိုခဲ့မှုတာပါ။လက်ရှိမှာတော့အာတတာကိုယ်တိုင်က22နှစ်အရွယ်ရှိတဲ့အဲ့ဒီလူငယ်ကစားသမားကိုအလိုချင်တာဖြစ်ပြီးသူ့ရဲ့ခြေစွမ်းကိုလည်းကြိုက်နှစ်သက်တာပါ။ Orkan Kogu ကတော့ Netherlands League ပြိုင်ပွဲမှာတော့35ပွဲကစားပေးခဲ့ပြီးကလပ်သင်းအတွက်3ဂိုးသွင်းပြီး6ဂိုးထိဖန်တီးပေးထားခဲ့သူလည်းဖြစ်ပါတယ်။နမဲကျော်အားကစား brand တွေနဲ့စပွန်ဆာရက်သိမ်းခံရပွဲရှိနေတဲ့ Arsenal ရဲ့ကွင်းလယ်ကစားသမား Mesut Ozil ကတော့သူ့ရဲ့ကိုယ်ပိုင်အမှတ်တံဆိပ်ကိုထုတ်ဖို့ကြေညာနေပြီးမကြာမီချိန်တွင်ရောင်းချဖို့ပြင်ဆင်နေတယ်လို့ဆိုပါတယ်။ Ozil ဟာသူ့ရဲ့ကိုယ်ပိုင်အမှတ်တံဆိပ်ဖြစ်တဲ့ M10 brand ကိုတော့မကြာမီချိန်တွင်ထုတ်ပြန်ကြေညာတော့မှာဖြစ်ပြီးသူ့ရဲ့ brand အမည်နဲ့အဝတ်စားနဲ့အားကစားပစ္စည်းတွေကိုရောင်းချသွားမှာဖြစ်ကြောင်းကြေညာခဲ့တာပါ။32နှစ်အရွယ်ရှိတဲ့ Ozil ဟာ Adidas နဲ့9နှစ်ခွဲသက်တမ်းရှိတဲ့စာချုပ်ချုပ်ဆိုခဲ့ပြီး22သန်းထိဝင်ငွေရရှိခဲ့ပေမဲ့စာချုပ်သက်တမ်းကုန်ဆုံးချိန်မှာတော့ဂျာမန်အားကစားထုတ်လုပ်ရေးပစ္စည်းကုမ္ပဏီကသူ့ကိုသက်တမ်းတိုးဖို့ညှင်းဆိုခဲ့တာလည်းဖြစ်ပါတယ်။ Everton ရဲ့နောက်ခံကစားသမား Leighton Baines ကတော့ရာသီကုန်မှာအသင်းကနေထွက်ခွာဖို့ပြင်ဆင်နေချိန်နီးပြ Carlo Ancelotti ကတနစ်သက်တမ်းတိုးလိုက်ပြီဖြစ်ပါတယ်။35နှစ်အရွယ်ရှိတဲ့ Baines ဟာ2009ခုနှစ်တုန်းကဝီဂန်ကနေပေါင်6သန်းနဲ့ပြောင်းလာခဲ့တာဖြစ်ပြီး Everton အသင်းရဲ့ပွဲစဉ်တွေကိုပွဲပေါင်း400ကျော်ထိကစားပေးခဲ့သူလည်းဖြစ်ပါတယ်။ Everton ဟာ Leighton Baines ကိုသက်တမ်းတိုးခဲ့ပြီးနောက်မိုနာဂိုကနေအငှား
နဲ့ခေါ်ထားတဲ့ညာနောက်ခံလူ CTV ကိုပြီးသက်ခေါ်ယူဖို့ကြိုးပမ်းနေပြီလေဖြစ်ပါတယ်ဒါတွေကတော့စိတ်ဝင်စားစရာနောက်ဆုံးရအားကစားသတင်းတွေကိုတင်ဆက်ပေးခဲ့တာပါခုလိုမျိုးစိတ်ဝင်စားစရာအားကစားသတင်းတွေကိုနားဆင်ကြတဲ့ကြည့်ရှုခြင်းတော့ UK Matchday ရဲ့ Facebook နဲ့ YouTube Channel တွေကို follow လုပ်ထားကြပါလို့တောင်းဆိုရင်းနဲ့ဒီကနေ့ရဲ့အစီအစဉ်ကိုဒီမှာပဲအဆုံးသတ်ပြစေအားလုံးကိုကျေးဇူးတင်ပါဗျ